ကျွန်တော်စာဝတ်နေရေးဆိုတဲ့အခက်အခဲကိုကျွန်တော်တို့ကသိပြီးတော့ဒီလောကကြီးအခက်အခဲတွေကိုထင်ပေါ့ကျွန်တော်တို့ထပ်ပြီးတော့ဒီလူတွေကိုသိစေချင်တဲ့အကြောင်းအရာတွေကိုဘယ်လိုကျွန်တော်ကနေထပ်ပြီးတော့တင်ပြပေးနိုင်မလဲဆိုတဲ့ဟာကိုစဉ်းစားတဲ့အခါမှာပေါ့ပြီးတော့အဲ့ဒီအခက်အခဲကိုကြည့်ရတယ် ကျွန်တော်ကတော့ဂျီစီယာဇော် ဝင်းဖေ ကျွန်တော်1960 မွေးတိုင်း ဝင့်ပြမျိုးနဲ့ဒေကိုင်းဆိုရွေးမွေးပါတယ်ဂျီစီယာတယောက်ဖြစ်ဖို့တော့ကျွန်တော်ငယ်တည်းကမျှော်မှန်းတဲ့လူမျိုးပေါ့ဒီကတ်တော့ပတ်တယ်ကတ်တော့နေရာတွေပြီးစက်ကောင်တွေကူးရေးတယ်နောက်စာရီဖတ်တယ်အဲ့ဒီနေရာတွေပြီးတော့ဆယ်တန်းမှာတစ်ခုမှမကြတဲ့အခါကျတော့ဒီစင်ပရိုက်သမိုးချင်းမှာသွားပြီးတော့တောင်စာမိကြီးပါတယ်အဲ့တော့အဲ့ဒီပါတက်ရင်းနဲ့ဒီဘက်ကဒီကဲဆိုင်အကြီးပုပ်အချိန်လ
ကျွန်တော်ကတော့အဓိကခံစားတာကကျွန်တော်အချောင်းကိုခံစားတယ်အဲ့တော့ကျွန်တော်စိတ်ထဲမှာကျွန်တော်တို့ရောဒီရောင်နဲ့ပတ်သက်လို့စိတ်လှုပ်ရှားစရာကောင်းတဲ့မြင်ကွင်းတွေမြင်လို့ရှိရင်ကျွန်တော်ပို့ပြီးတော့ကျွန်တော်စိတ်အာရုံမပို့ပြီးတော့ကြည်ရေးစင်တဲ့လှုပ်ဆော်တဲ့စိတ်ကျွန်တော်ညံရတယ်မြန်မာကွန်တက်ပိုရာရီအတ်ဝါဆိုပြီးတော့ကျွန်တော်တို့မြန်မာတိုင်းကနေပြီးတော့လုပ်တဲ့ပွဲမှာတော့ပထမ